မင်္ဂလာပါနိုဝင်ဘာ29ရက်နေ့မနက်7:00အချိန်ထိနောက်ဆုံးရပြည်တွင်းသတင်းလေးကိုတင်ဆက်ပေးပါရမယ်။ကျွန်တော်ကတော့စိုးသူအောင်ပါ။ကုတ်ခိုင်နားမှာမြောက်ပိုင်းမဟာမိတ်တပ်ဖွဲ့တွေနဲ့စစ်ကောင်စီတို့3နာရီကြာတိုက်ပွဲဖြစ်ပွားခဲ့ပါတယ်။ထန်းတလန်မီးကြောင့်နေအိမ်96လုံးမီးလောင်ဆုံးရှုံးရပြန်ပါတယ်။ထန်းတလန်မျိုးကိုလှူဖို့ဒေါ်အောင်ဆန်းစုကြည်အပါအဝင်နိုဘယ်ဆုရှင်၈ယောက်ရဲ့ဒစိမ့်ကောင်းတွေကိုလေးလံသင်ရောင်းချနေပါတယ်။နိုင်ငံတကာသတင်းတွေဘက်မှာတော့စိုးရင်စရာအဆင့်တက်မှတ်ထားတဲ့ကိုရိုနာဗိုင်းရပ်မျိုးကွဲတွေကိုထိန်းချုပ်ခံသားဖို့ကမ္ဘာနိုင်ငံတွေကလှုံ့ဆော်နေကြပါပြီ။ဒီအကြောင်းတွေပါဝင်တဲ့နောက်ဆုံးရပြည်တွင်းနဲ့နိုင်ငံတကာသတင်းတွေကိုတင်ဆက်ပေးပါရမယ်။မူဆယ်မန္တလေးလမ်းမကြီးနားကတိန်နီနဲ့ကုတ်ခိုင်ကြားမှာစစ်ကောင်စီတပ်ဖွဲ့တွေနဲ့မြောက်ပိုင်းမဟာမိတ်တပ်ဖွဲ့တို့ကြားနိုဝင်ဘာ28ရက်က3နာရီကျော်ကြာကြာတိုက်ပွဲဖြစ်ပွားခဲ့တယ်လို့ဒေသခံတွေကပြောပါတယ်။ကိုခိုင်မြို့နယ်မန်ပြင်းကျွာအထက်လွန်ရွဲတောင်အနားမှာ28ရက်နေ့မနက်9နာရီအချိန်ကနေ့လယ်12နာရီလောက်အထိနှစ်ဖက်အကြားတိုက်ပွဲပြင်းထန်စွာဖြစ်ပွားခဲ့တယ်လို့ဒေသခံတွေကပြောပါတယ်။အမိမဖော်လိုတဲ့မန်ပြင်းဒေသခံတယောက်ကလည်းစစ်ကောင်စီတပ်လွန်ရွဲတောင်နားကိုအရောက်မှာလက်နက်ကြီးလက်နက်ငယ်တန်တွေတိုက်ပွဲတန်တွေအဆက်မပြတ်စကြားခဲ့ရတာပါ12နာရီအချိန်ထိကြားနေရတယ်လို့သူကပြောပါတယ်။မြေပြင်တပ်ဖွဲ့ဝင်တယောက်ရဲ့ပြောပြချက်အရထိတွေ့တိုက်ပွဲဟာစစ်ကောင်စီတပ်နဲ့ကချင်လွတ်လပ်ရေးတပ်မတော် KIA ကိုကန့်တပ်မတော် MNDAA ပူးပေါင်းတပ်တို့အကြားဖြစ်ပွားခဲ့တာလို့သိရပါတယ်။ဒါပေမဲ့အဆိုပါတိုက်ပွဲအခြေအနေအသေးစိတ်နဲ့ပတ်သက်လို့တော့တိကျအတည်ပြုချက်တွေမရရှိသေးပါဘူး။လက်ရှိအချိန်ဒီတိုက်ပွဲကြောင့်အရသာထိခိုက်မှုနဲ့ပတ်သက်လို့မကြားရသေးဘူးလို့လည်းမန်ပြင်းကြီးဝါကဒေသခံတွေကပြောပါတယ်။တိုက်ပွဲဖြစ်ပွားတဲ့နေရာနာမှာစစ်ကောင်စီတပ်ဖွဲ့ဝင်တွေအပါအဝင်တိုင်းဒေသလက်နက်ကိုင်၃ဘွဲတို့လှုပ်ရှားသွားလာနေတဲ့နေရာလည်းဖြစ်ပါတယ်။ကုတ်ခိုင်မြို့နယ်တဲမှာစစ်တပ်ကအာဏာသိမ်းပြီးမေလာဇန်းကစတင်ပြီးတော့စစ်ကောင်စီတပ်နဲ့တန်း TNL ကိုကန့် MNDAA ကချင် KIA ရခိုင် AA တပ်ဖွဲ့တို့အကြားတိုက်ပွဲအကြိမ်ကြီး50လောက်ဖြစ်ပွားခဲ့ပြီးအခုတိုက်ပွဲဟာနိုဝင်ဘာလအတွင်းပထမဆုံးအကြိမ်လို့လည်းသိရပါတယ်ခင်ဗျာ။ချင်းပြည်နယ်သံတလန်မြို့နယ်မှာလဲနိုဝင်ဘာ28ရက်ညနေ4နာရီခွဲအချိန်ကစတင်လောင်ကျွမ်းခဲ့တဲ့မီးကြောင့်ကက်သလစ်ဘုရားကျောင်းအပါအဝင်နေအိမ်96လုံးမီးလောင်ပြာကျခဲ့ရတယ်လို့ထန်တလန်ပရစ်စမတ်အဖွဲ့ကော်မတီကသတင်းထုတ်ပြန်ပါတယ်။အဆိုပါမီးလောင်ပြာကျခဲ့ရတဲ့အိမ်ဒီကတော့ဇုံမွန်ရက်ကွက်က43အိမ်၊စိုက်ပျိုးရေးရက်ကွက်မှာက39အိမ်နဲ့လုံတင်းရက်ကွက်မှာက16အိမ်လို့ဖြစ်ပါတယ်။လက်တလုံးမှာတော့ထန်တလန်မှာမိငိမ့်သွားပေမဲ့နိုဝင်ဘာ28ရက်နေ့မွန်လယ်ပိုင်း2နာရီလောက်ကစစ်ကောင်စီတပ်ကနေမီးပြန်ရှို့ခဲ့ကြောင်းထန်တလန်မြို့ကိုအခြေအနေသွားရောက်ကြည့်ရှုခဲ့တဲ့လူငယ်ခေါင်းဆောင်တယောက်ကဒေသအခြေစိုက် The Chin Journal ကိုပြောထားပါဗျ။နိုဝင်ဘာ28ရက်နေ့ည9နာရီကျော်အထိမီးဆက်လက်လောင်ကျွမ်းနေစဲလဲဖြစ်ပါတယ်ခင်ဗျာ။ငင်းငယ်နိုဘယ်ဆုနှစ်တရာပြည့်အထိမ်းအမှတ်အဖြစ်ဒေါ်အောင်ဆန်းစုကြည်အပါအဝင်ငင်းငယ်နိုဘယ်ဆုရှင်၈ယောက်ရဲ့ဒစိမ့်ကောင်းတွေကိုထန်တလန်မြို့နယ်ရံပုံငွေရရှိရေးအတွက်လေးလံသင်ရောင်းချသွားမယ်လို့ဒစိမ့်ကောင်းလေးလံသင်ရောင်းချသူဒေါ်ယူပါကပြောပါတယ်အဆိုပါဒစိမ့်ကောင်းစီးရီးတွေကိုနော်ဝေးနိုင်ငံမှာ2001ခုနှစ်ကရိုက်ထုတ်ခဲ့တာလည်းဖြစ်ပါတယ်ဒစိမ့်ကောင်းတွေအတွက်လေးလံသင်သတ်မှတ်ကာလကိုနိုဝင်ဘာ28ရက်ကနေဒီဇင်ဘာ3ရက်နော်ဝေးဆန်တော်ချိန်ည12နာရီအထိနောက်ဆုံးသတ်မှတ်ထားပါတယ်ဒစိမ့်ကောင်းတွေကိုကြံကင်စေဒေါ်လာ15ဒေါ်လာကစပြီးလေးလံသင်မှာဖြစ်ပြီးတော့ဒေါ်အောင်ဆန်းစုကြည်ရဲ့ဒစိမ့်ကောင်းကိုတော့ဒေါ်လာ20နဲ့စတင်သတ်မှတ်ထားပါတယ်။ဒစိမ့်ကောင်းတွေကိုနော်ဝေးနိုင်ငံကနမဲကြီးဒစိမ့်ကောင်းထုတ်လုပ်သူနဲ့ဒီဇိုင်းရေးဆွဲသူတို့ကအထင်ကရငင်းငယ်ရင်နိုဘယ်ဆုရှင်၈ယောက်ရဲ့ပုံတွေနဲ့ဖန်တီးထားတာလည်းဖြစ်ပါတယ်ခင်ဗျာ။အားလုံးပါဝင်ပြီးတော့ကူညီပေးကြပါအားလုံးပတ်စံနေရာအကုန်လုံးကိုဆက်လက်ပြီးတော့နိုင်ငံတကာသတင်းတွေဘက်ကိုလည်းတွားရအောင်ပါကူးစက်နှုန်းအလွန်မြင့်မားတယ်ဆိုတော့ကိုရိုနာဗိုင်းရပ်စ်မျိုးကွဲသစ်ပထမဦးဆုံးကူးစက်မှုဖြစ်စဉ်တွေကိုတွေ့ရှိရကြောင်းဥရောပနိုင်ငံတချို့ကနိုဝင်ဘာ28ရက်မှာကြေညာခဲ့တယ်လို့လက်ရှိမှာအဆိုပါအိုမီကရွန်မျိုးစိတ်ကွဲသစ်ကို
ထိန်းချုပ်ခံသားဖို့ကဘာတလွားအစိုးရတွေဟာနယ်စပ်ပိတ်ပင်မှုတွေနဲ့အတူခရီးသွားလာမှုဆိုင်ရာပိတ်ပင်ကန့်သတ်မှုတွေကိုစတင်လှုပ်ဆောင်နေပြီဖြစ်ပါတယ်။ COVID-19 မျိုးကွဲအသစ်ပထမဦးဆုံးကူးစက်တဲ့ဖြစ်စဉ်တွေတွေ့ရှိကြောင်းဗြိတိန်၊ဂျာမနီနဲ့အီတလီတို့ကအတည်ပြုခဲ့သလို Dash အာဏာပိုင်တွေကလည်းတောင်အာဖရိကကနေပြန်လာပြီး COVID-19 ရောဂါပိုးကူးစက်ခံရတယ်လို့စစ်ဆေးတွေ့ရှိရတဲ့ခီးသည်61ယောက်ကိုရောဂါခြေချုံနဲ့ကန့်သတ်ထားရှိပါတယ်။တောင်အာဖရိကနိုင်ငံကတော့ဒီဗိုင်းရပ်မျိုးကွဲအသစ်ပထမဦးဆုံးစစ်ဆေးတွေ့ရှိမှုအတွက်လေကြောင်းခီးသွားလာမှုတွေပိတ်ပင်ကြတဲ့နဲ့အတူဒဏ်ခတ်ခံရတယ်ဆိုပြီးတော့စောရကတတ်သွားခဲ့ပါတယ်။ဒီဗိုင်းရပ်မျိုးကွဲအသစ်ကတော့စိုးရင်စရာမျိုးကွဲတစ်ခုအဖြစ်ကမ္ဘာ့ကျန်းမာရေးအဖွဲ့ WHO ကသတ်မှတ်ထားပါတယ်။လက်ရှိမှာတော့ကမ္ဘာတဝန်းနိုင်ငံတချို့ဟာဒီကပ်ရောဂါတိုက်ဖျက်ဖို့ကမ္ဘာလုံးဆိုင်ရာကြိုးပမ်းအားထုတ်မှုတွေပေါ့ကြားရောက်လာတဲ့ဘလို့ချင်းချောက်မှုကိုမဆိုဟန်သားဖို့ကြိုးပမ်းတဲ့အနေနဲ့အာဖရိကဒေသကနေခီးသွားလာမှုအပေါ်စတင်ပိတ်ပင်ကန့်သတ်ထားခဲ့ပါတယ်။တရေပြောင်းဗိုင်းရပ်မျိုးစေ့တစ်ကြောင့်ဖြစ်လာမဲ့ချင်းချောက်မှုအထူးသဖြင့်ရင်းကရှည်ရင်းစွဲကာကွယ်ဆေးတွေကိုရှောင်သိမ်းနိုင်သလားဆိုတာကိုသိရှိနိုင်ဖို့သိပ္ပံပညာရှင်တွေကြိုးပမ်းအားထုတ်လျက်ရှိပါတယ်။ဒီမျိုးကွဲသစ်ဟာဒေသမျိုးကွဲထက်ပုံမကူးစက်နိုင်တယ်ဆိုတာရင်းကပြသထားပြီးဖြစ်ပါတယ်ခရီးသွားလာမှုပိတ်ပင်ချက်တွေရုတ်တရက်ချမှတ်ခဲ့တဲ့နိုင်ငံတွေစီထောက်ခံမဲ့နောက်ဆုံးလေကြောင်းခီးစဉ်တွေနဲ့လိုက်ပါနိုင်ဖို့ခီးတဲ့တွေဟာဂျိုဟန်နက်စ်ဘတ်နိုင်ငံတကာလေဆိပ်မှာပြုံတိုးခဲ့ကြရပါတယ်အများအပြားဟာအားလည်ရက်တွေကိုအချိန်မတိုင်မီဖြတ်ပြီးအာဖရိကဆာဖာရီဥယျာဉ်စပစ်ချန်တွေကနေချက်ချင်းပြန်ခဲ့ကြရပါတယ်ဒါကအဓိပ္ပာယ်ကိုမရှိဘူး။ဗိုင်းရပ်မျိုးကွဲသစ်တွေဟာအငဲတန်းရှိနေလိမ့်မယ်။တောင်အာဖရိကမှာကဒါကိုတွေးခဲ့တယ်။ဒါပေမဲ့ဒါကကမ္ဘာတစ်လောမှာရှိနေနှင့်ပြီးသားတော့ဖြစ်ကောင်းဖြစ်နိုင်ပါတယ်လို့ဗြိတိန်ခီးသွေးတယောက်ဖြစ်တဲ့ဒေးဗစ်ဂုတ်က AFP ကိုပြောပါတယ်။ဗိုင်းရပ်ကူးစက်မှုဖြစ်စဉ်တွေကိုအခုအခါမှာဥရောပ၊ဟောင်ကောင်၊အစရေးနဲ့အာဖရိကတောင်ပိုင်းတို့မှာတွေ့ရှိထားပြီးဖြစ်ပါတယ်။ဗြိတိန်မှာ COVID-19 ရဲ့Omicron မျိုးစေ့သည့်ပထမဦးဆုံးကူးစက်ခံရသူ2ယောက်ကိုအတည်ပြုခဲ့တဲ့နောက်စိုက်ရောက်ခီးသွားအလုံးဝင်ခွေးဆိုင်ရာတင်းကျပ်တဲ့စီးမင်းတွေနဲ့နှကောင်းစီးမဖြစ်မနေတက်ရမယ်စီးမင်းပြန်လည်ချမှတ်မှုကိုကြေညာခဲ့ပါတယ်အခုအခါမှာဈေးဆိုင်တွေအများပြည်သူတည်ယူပို့ဆောင်ရေးတို့မှာမျက်နှာနှကောင်းစီးတွေတဖန်ပြန်တက်ဖို့လိုပြီးဖြစ်ကြောင်းဝန်ကြီးချုပ်ဘော်ရစ်ဂျွန်ဆန်ကပြောခဲ့ပါတယ်ချက်သမရနိုင်ငံကဆေးရုံတစ်ခုမှာလည်းနာမီဘီယားကနေပြန်လာတဲ့အမျိုးသမီးလူနာတယောက်မှာဒီအိုမီကရွန်မျိုးစိတ်ကွဲကူးစက်ခံထားရတယ်လို့အတည်ပြုပါရယ်အလားတူပဲတောင်အာဖရိကကနေမျိုးနစ်လေဆိပ်ကိုစရုပ်လာတဲ့ခီးသွားတွေမှာလည်းဒီမျိုးကွဲပထမဦးဆုံးကူးစက်မှုဖြစ်စဉ်နှစ်ခုတွေ့ရှိထားကြောင်းဂျာမနီကလည်းကြေညာခဲ့ပါရယ်အလားတူပဲမိုဇမ်ဘစ်ကနေပြန်လာတဲ့ခီးသွားတယောက်မှာဒီမျိုးကွဲအစ်ကူးစက်ခံရမှုပထမဦးဆုံးဖြစ်စဉ်တစ်ခုတွေ့ရှိကြောင်းအီတလီကကြေညာခဲ့ပါရယ်တချိန်ထဲမှာပဲတောင်အာဖရိကကနေလေကြောင်းနဲ့ပြန်လာခဲ့ပြီးကိုရိုနာဗိုင်းရပ်ကူးစက်ခံရတယ်လို့စစ်ဆေးတွေ့ရှိထားတဲ့ခီးသည်61ယောက်ထဲမှာဒီအိုမီကရွန်မျိုးစိတ်ကွဲသစ်ကိုတွေ့ရှိနိုင်ခြေရှိတယ်လို့ Dash အာနာပိုင်တွေကပြောထားပါတယ်။အမေရိကန်မှာလည်းဒီအိုမီကရွန်မျိုးစိတ်ကွဲအခြေအနေနဲ့ပတ်သက်လို့သမ္မတဂျိုးဘိုင်ဒန်ကိုတင်ပြထားရပြီးကျန်းမာရေးတာဝန်ရှိတဲ့သူတွေကအခြေအနေကိုအနီးကပ်စောင့်ကြည့်နေတယ်လို့သိရပါတယ်။အလားတူပဲပြည်ပကနေပြန်ရောက်ပြီးကာကွယ်ဆေးမထိုးထားတဲ့လူတယောက်မှာဒီမျိုးကွဲအသစ်ကူးစက်ခံရတယ်ကိုတွေ့ရှိထားကြောင်းဘရက်ဂျီယန်ကလည်းကြေညာပါတယ် B1.1.529 အဖြစ်ကနအူးသိရှိထားတဲ့ဒီမျိုးကွဲအသစ်အကြောင်းနားလည်သဘောပေါက်ဖို့ကိုသတင်းပတ်အနည်းငယ်အချင်းယူရနိုင်တယ်လို့ WHO ကပြောထားပါတယ်ခင်ဗျဆက်လက်ပြီးတော့ဆန္ဒပြသတင်းတစ်ပုဒ်ကိုလည်းတင်ဆက်ချင်ပါသေးတယ်ရန်ကုန်တိုင်းဒေသကြီးကမာရွတ်မြို့နယ်လှဲတန်းမှာ102မြောက်အမျိုးသားနေအထိမ်းအမှတ်အဖြစ်နိုဝင်ဘာ28ရက်ညနေ 9:00 မှာဆေးရနာရှင်စန့်ကျင်ဆန္ဒပြမှုပြုလုပ်ခဲ့ကြပါတယ်အပြည့်အစုံကိုကြည့်အောင်ပါYeah, yeah, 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 yeah.
呀呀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 ဒီစီမားရဲ့တရင်အစီအစဉ်ကိုဒီမှာခဏရင်နာကြပါရယ်ကြည့်ရှုခဲ့တဲ့ပရိသတ်သူချင်းစီကိုကျေးဇူးအထူးပဲတင်ရှိပါရယ်ကျွန်တော်တို့တရင်နဲ့အတူတူပြန်ဆောင်ကြပါဦးမယ်